မျိုးရေးတီဗီမဂ္ဂဇင်းစီစဉ်ကိုဝါရှင်တန်မြို့တော်ကနေရိုက်ကူးထုတ်လွှင့်နေပါတယ်။အခုတော့နေရာပေါင်းစုံကြောင်းစုံစီစဉ်ကိုအလှည့်ပေးကြပါတယ်။မြန်မာနိုင်ငံကနေထိုင်းနိုင်ငံမှာတိတ်မကြပါဘူးဆိုတဲ့အတွေးနဲ့လာအလုံးလုံးကြတဲ့ရွှေပြောင်းလုံသားမိသားစုကကလေးတွေအတွက်ယာယီဖွင့်ခဲ့တဲ့စာတင်ကျောင်းလေးဟာအခုအနှစ်20ကျော်လာတဲ့အထိဖွင့်ထားရဆဲဖြစ်ပါတယ်။ကျောင်းလာတက်ရောက်တဲ့ကလေးအကြီးအတွက်ကလည်းတစ်နှစ်ထက်တစ်နှစ်များလာပြီးအခုဆိုရင်ထောင်ကနန်းနီးပါးရှိလာနေပါပြီ။ထိုင်းနိုင်ငံမဲဆောက်မြို့ကမြန်မာကလေးတွေနဲ့စာတူးလေစာတင်ကြောင်းလေးအကြောင်းဒီတစ်ပတ်နေရာပေါင်းစုံအကြောင်းစုံစီစဉ်မှာမတ်ညွညွလွင်ကတင်ဆက်ပေးထားပါဗျာ။အခုလိုကျောင်းသူလေးတွေတန်ရှင်းရေးလုပ်နေကြတဲ့စာတင်ကြောင်းကတော့ထိုင်းနိုင်ငံမဲဆောက်မြို့ကစာတူးလေးလို့နာမည်ပေးထားတဲ့ကျောင်းဖြစ်ပါတယ်။ဒီကျောင်းမှာတက်ရောက်နေကြတဲ့ကျောင်းသူကျောင်းသားတွေအားလုံးကမြမပြည်သားမိဘတွေကမွေးဖွားတဲ့ကလေးတွေပဲဖြစ်ကြတာပါ။စာတူးလေးကျောင်းဟာမဲဆောက်မြို့နဲ့မြို့ပတ်ဝန်းကျင်မှာရှိတဲ့မြမပြည်သားကလေးငယ်တွေအတွေ့ဖွင့်ခဲ့တဲ့ကျောင်းတွေထဲမှာအစောဆုံးကျောင်းတွေတည်းကတစ်ခုအပါအဝင်ဖြစ်ပြီးအခုဆိုရင်ကျောင်းလေးရဲ့တက်တန်းက25နှစ်ထဲရောက်လာပြီဖြစ်ပါတယ်။ဒီယူအမဆူရင်ကံကမမစာမတင်ရဘူးဒီအစိုးရစစ်တပ်နဲ့ဒီကရင်စစ်တပ်တွေခဏခဏတိုက်ပွဲဖြစ်တဲ့အတွက်ကြောင့်ဆရာမတို့ကပညာသင်ရေးကျောင်းတက်ရေးဘုံချင်းထဲမှာခိုရင်းနဲ့ကြီးပြင်းလာခဲ့ရတယ်ဒီမဲဆောက်ကိုရောက်လာတဲ့နောက်ပိုင်းမှာဒီရွှေပြောင်းမြန်မာကလေးတွေတော်တော်များများဒီမိဘနဲ့အတူပေါ့နော်ရောက်လာပြီးတော့မိဘတွေအလုပ်လုပ်တယ်ကလေးတွေအကြောင်းမရှိဘူးအဲ့ဒါကိုကြည့်ပြီးတော့ကိုငယ်ကဘဝဒီပညာရေးနာကျင်မှုနဲ့ပေါ့လားဩငါကျောင်းကလေးတစ်ကျောင်းဖွင့်ရင်ဒီကလေးတွေတော့ပညာသင်ရမယ်မူရေးဆေးဝါးရဲ့ကြီးကျွတ်တန်ကနေပြီးတော့กินလို့မယ်ပြီးရင်အဲ့ဒီအချိန်လုံးကဆိုရင် child trafficking တွေများမှများပဲဒီ trafficking တွေရဲ့ဘေးအန္တရာယ်ကကင်းလို့ပို့ပြီးရင်အမေအဖေမရှိတဲ့အချိန်မှာဒီကလေးတွေကိုပြုစုရှောက်ရှောက်ပြီးတော့ပညာသင်ကြားနိုင်ဖို့ဆိုပြီးတော့ဒီကျောင်းလေးကိုထူထောင်ဖြစ်ခဲ့တာပေါ့တနတ်တန်ဘုံတန်တွေကြားမှာပြေးလွှာပုံဆောင်ရင်းစာသင်ခဲ့ရတဲ့ဘဝအတွေ့အကြုံကြောင့်သူ့လူဘဝတူမြမပြည်ကအကြောင်းအမျိုးမျိုးအခက်အခဲမျိုးမျိုးနဲ့ထိုင်းနိုင်ငံကိုထွက်လာကြတဲ့မိဘတွေနဲ့တူတူပါလာတဲ့ကလေးတွေအတွက်ရည်ရွယ်ပြီးအခြေခံပညာသင်တဲ့မူလရန်ကျောင်းလေးဖွင့်ခဲ့တာကနေအခုဆိုရင်12တန်းအထိနဲ့ GED ပညာရေးအထိပါသင်ကြားပေးရတဲ့ကျောင်းကြီးတစ်ကျောင်းအထိဖြစ်ခဲ့ရတာပါကျောင်းဆက်ဆက်ဖွင့်ခြင်းတုန်းကတော့ဒီကျမတို့နေတဲ့ဒီအခုကျောင်းတည်ထောင်တဲ့ပတ်ဝန်းကျင်မှာရှိတဲ့ကလေးတွေကအားလုံး25ဦးလောက်ပဲရှိပါတယ်အစကနုဦးကတော့ကျမတို့ရဲ့အတွေးထဲမှာပေါ့နော်ပြီးတော့ကျမတို့ယုံကြည်တာကတော့ဒါခေတ္တခဏပဲဒီထိုင်းနိုင်ငံမှာဒီကလေးတွေကိုမပြစ်စီအောင်လူတော်လူကောင်းဖြစ်အောင်ဆိုပြီးတော့ဒီမူလတန်အဆင့်အထိလောက်ပဲရေးတဖတ်တာသူကိုယ်ကိုယ်သူကာကွယ်တတ်ယုံနဲ့တော်ပါပြီပြီးရင်ကျမတို့ကိုယ့်ရဲ့အမိနိုင်ငံကိုပြန်ဖို့အဲ့လိုမျိုးတွေးပါတယ်သို့တော်လည်းပဲမူလတန်အဆင့်ပြီးတဲ့နောက်မှာကျမတို့ရဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးစီရေးအခြေအနေကဒီအတိုင်းပဲမကောင်းလာတဲ့အတွေ့အကြုံကျမတို့ကအလေရန်အဆင့်ထိကိုမြင့်တင်လာတယ်။အလေရန်မှလည်းဒီလိုပဲ။အော်လာမယ့်နေ့ဆိုတော့ကျမတို့ပမာပြီကိုပြန်ရမယ်။မပြန်ရသေးပါဘူး။အဲ့ဒါနဲ့အထက်တန်းအဆင့်။အခုဆိုအထက်တန်းအဆင့်ထိမကဘူး။ကျမတို့ဒီတက်ကတ္တပညာရေးစနစ်ကိုဆက်ပြီးတော့သွားနိုင်ဖို့အတွက်အထိပါကျမတို့ကစီစဉ်ပေးနေရတယ်။ကျမဒီကျောင်းရောက်တော့အလေရန်စားဖွင့်တဲ့နှစ်ဖြစ်ပါတယ်လို့အဲ့ဒီနှစ်မှာ၅တန်းစားပြီးတော့တိုချဲတဲ့နှစ်ဖြစ်ပါတယ်။ငါးတန်းမှာကကလေး10ယောက်ကျော်ပဲရှိတယ်။တကြောင်လုံးအနေနဲ့ဆိုရင်တော့အကြောင်းသားက100ကျော်ဝန်းကျင်မှာပဲရှိပါတယ်။အခုဆိုရင်တော့အကြောင်းသားအကုန်လုံးဆိုရင်986ယောက်ဖြစ်ပါတယ်။နောက်အရင်ကတော့မူလတန်းကနေမှအလေတန်းအဲ့လိုတဖြည်းဖြည်းချင်းတိုးတယ်။အခုဆိုရင်တော့12တန်းထိရှိပါတယ်။ GED ဖြစ်ဆိုမဲ့အကြောင်းသားတွေလည်းရှိပါတယ်။
ซาดูลีเจ้ามาเต้นในใจเลยคลีรีฮะท้ายหนูช่วยเปล่าเอาตัวมาบ่าวสิบปีบ่าวเนี่ยยาวหลายใจมีบารีเนี่ยดูปลาลายคลีรีพิจารุแต่ช่วงกันเลยท้ายมาเว้มวยพ่อเลยคลีรีพิจารวาเลยนัทท้าเสน่ห์แล้วก็นัทท้าเสน่ห์นัทท้าเกษรแล้ววิจัยว่าเจ้าเป็นมุมว่าในวิโรชช่วยเปล่าละแค่บ่เนาะช่วยเปล่าละวิโร มุมอ่ะที่เดียดจังมาสิเดี๋ยวจังว่าเลยสัตว์ที่ถ่ายวิสัยมุมอ่ะที่จังมาเป็นสัตว์ตาเขียวอะไรอย่างนี้วิโรสัตว์วิโรดีจังปีเดียดที่ตาเขียวตาจะรอดีมาแบบมวยโอเคอ่ะมาไหนบุกไปเรียนเปียวมาสวยแต่ไม่รู้ว่าลิกิโกมันนี่บ้าเลยลิกิโกมันอารมณ์ยังไงกันยังเช่นนี้เจ้าแต่ไม่รู้ไอ้นี่ซ้อซ้อเขียวอะไรบ้างเนาะซ้อซ้อเขียวอะไรแต่ไม่รู้เลยที่ไทยมาเปียงช่วยวิโรดีจังลิมาสัตว์ตัวชีวิโรจ้าเสียมาแต่เสียแต่ไ
တည်နေရတဲ့အကြောင်းဖြစ်တာကြောင့်ထိုင်းနိုင်ငံရဲ့စီမင်းစည်းကမ်းဥပဒေတွေအတိုင်းအတတ်နိုင်ဆုံးသက်ဆိုင်ရာအာဏာပိုင်တွေနဲ့ဆွေးနွေးညှိနှိုင်းလုပ်ကိုင်ပေမဲ့အခက်အခဲတွေကတော့ရှိနေသေးပါပဲ။ထိုင်းပြည်ရဲ့ရေးဌာနအနေနဲ့ကတော့ကျွန်မတို့ရဲ့အကြောင်းတွေကိုတည်ရင်ဝင်အစိုးရလက်အောက်မှာမပုံတင်ထားတဲ့အနေအထားမှာသူတို့လုပ်ပေးလို့မရဘူး။အဲ့ဒီအတွေ့အကြုံထိုင်းပြည်ရဲ့ရေးဌာနအနေနဲ့ဒီ Margaret ကျောင်းကလေးတွေကိုသူတို့ရဲ့ပညာရေးဌာနရဲ့အောက်မှာနာမည်စရင်းအနေနဲ့ရေးသွင်းတာပဲရှိတယ်။ဒီလောက်များပြားတဲ့ဒီရွှေပြောင်းကလေးတွေကဒီပညာရေးနဲ့မဆက်သွားဘူးဒီပညာရေးနဲ့မထိုင်ဘူးဆိုရင်တော်တော်လေးစိုးရိမ်ပွေအများကြီးရှိတာပေါ့နော်။အဲ့ဒီအတွေ့အကြုံထိုင်းပညာရေးဌာနကလည်းအဲ့ဒီအကြောင်းကြောင့်လဲကျမတို့ကိုကောင်းကောင်းမွန်မွန်သူတို့ရဲ့ list သူတို့ရဲ့အောက်မှာနာမည်စရင်းသွင်းပြီးတော့ဒီကျောင်းဆရာတွေရဲ့teacher card ပေါ့နော်အဲ့ဒီ teacher card တော့သွားလာဖို့အတွက်မဟုတ်ဘူးဒီကျောင်းမှာဥပမာစာတူလီကျောင်းဆိုရင်စာတူလီရဲ့ကျောင်းဆရာဖြစ်ကျောင်းကိုပဲသူကအသိအမှတ်ပြုပေးတာအပြင်ထွက်တော့ပြလိမ့်ဖမ်းတာပေါ့ကျမတို့အခုလက်ရှိအခြေအနေမှာကြတော့ကိုယ့်ရဲ့အစိုးရထောက်ခံမှုနဲ့ဒီထိုင်းအစိုးရနဲ့ညှိနှိုင်းပြီးတော့ဖွင့်တဲ့ဒီ Margaret ကျောင်းကလေးမြန်မာလူငယ်လူငယ်ရေးဒီအတွက်ကိုတော့တည်ရင်ဝင်နီလာဖြစ်အောင်တော့လုပ်ပေးစေချင်တာပေါ့သို့တော်လည်းပဲအခုအခြေအနေကကျမတို့ကဘယ်အစိုးရကမှကျမတို့ကိုဟိုဘယ်လိုပြောမလဲပံ့ပိုးပေးတာမရှိဘူးအဲကျေးဇူးတင်ရမှာတော့ဒီထိုင်းနိုင်ငံမှာအခုကဟောဘယ်လိုပြောမလဲဖွင့်လာတဲ့ Margaret ကျောင်းလေးတည်းကသီးသွားရမယ်အစားကတကြောင်နဲ့တကြောင်ကြီးကြီးလာပြီးတော့ဟိုလူဦးရေတိုးတိုးလာတာပဲရှိတယ်တနေ့တနေ့ဆိုရင်20ရာခိုင်နှုန်းအထိတိုးလာတာတွေ့ရတယ်ဆိုတော့တိုးလာပြီးဆိုရင်ကျမတို့ရဲ့ကျောင်းဆက်သင်ခန်းအခက်အခဲလည်းရှိမယ်နေရာထိုင်ခင်းအကြတဲ့တာတို့မလုံလောက်တာတို့ fund တွေရှိမယ်စာရွက်စာတန်းတွေအတွေ့လည်းရှိမယ် running cost ကအစပေါ့အခက်အခဲတွေကြုံတွေ့ရပါလေအများအားဖြင့်တော့လေကလေးတွေကဘာလက်မှတ်မှမရှိတဲ့ကလေးတွေများတယ်အဲ့တော့တစ်ခါလေကြာရင်ကလေးတွေပြိပန်းလို့ဆိုပြီးကျောင်းကလိုက်ဖြစ်ရှင်းပေးရတာလည်းရှိပါတယ်နောက်တချို့တလေမိဘတွေကလည်းသူတို့ကလက်မှတ်မရှိဘူးလေတရားဝင်နေထိုင်ခွင့်မရှိဘဲနဲ့နေတဲ့မိဘတွေလည်းရှိတယ်အခါကျရင်တော့ဒီမှာကျောင်းကစီဝေးတွေဘာတွေခေါ်ရင်လည်းချွတ်လိမိဘတွေကမလာနိုင်ဘူးလာပြီးတော့ပြိပန်းသွားရင်လည်းကျောင်းကပဲလိုက်ရှင်းရတာအဲ့လိုမျိုးတွေပဲရှိတယ်တိုင်းပြည်မှာစစ်မဲ့တွေဖြစ်ပွားပြီးငြိမ်းချမ်းမှုမရှိတော့ဘူးဆိုရင်ကလေးတွေလူငယ်လေးတွေရဲ့ပညာရေးကဏ္ဍကလည်းအများကြီးထိခိုက်ရတဲ့အပြင်အနာဂတ်တွေလည်းမေ့ခဲ့ချရတယ်လို့ဆိုပါတယ်စစ်ပွဲတွေဒီလိုပဲဆက်ရှိနေမယ်ဆက်တိုက်ကြမယ်ရန်ဖြစ်နေကြမယ်ဆိုရင်တိုင်းသူပြည်သားအဓိကတော့လူငယ်လူရွယ်ကလေးတွေရဲ့အနာဂတ်ကိုဖျက်ဆီးပြပြီးတော့လူငယ်တွေရဲ့အညွန့်ကိုတုံးစီတာပေါ့ဆိုတော့ဒီတိုက်ပွဲတွေမရှိဘူးအဓိကကတော့ဒီတိုင်းရင်းသားလူမျိုးပေါင်းစုံနဲ့အခုစစ်အာဏာသိမ်းတဲ့စစ်တပ်ကပေါ့နော်အဲ့ဒါတွေကိုစဉ်းစားစေချင်တယ်ညှိနှိုင်းဆွေးနွေးစေချင်တယ်
ကိုယ့်ရဲ့အနာဂတ်လူငယ်လူရွယ်တွေရဲ့အပညာရေးကိုစဉ်းစားပြီးတော့ပို့ပြီးတော့ကောင်းမယ်လို့တော့အစိုးရလလစေအခုအနာသိမ့်တဲ့စိတ်အစိုးရကိုတော့ပြောချင်ပါပဲခလေးတွေအတွက်လည်းစိတ်လည်းမကောင်းဘူးခလေးပညာမတင်နိုင်တဲ့ခလေးတွေအများကြီးရှိတယ်အဲ့တော့အခုဘလို့အခက်ခဲတွေတွေ့ရလဲဆိုတော့သူတို့ဒီဘက်ကိုလာတယ်ကြောင်တက်ချင်လို့လာကြတယ်ဒါပေမဲ့ဘယ်ကြောင်ကိုပဲမေမေကြောင်နေရအကုန်ပြည့်နေတယ်ကျွန်မတို့ကြောင်လည်းအဲ့ဒီတိုင်းပဲကြောင်ခန့်မလုံလောက်တဲ့အတွက်ကြောင်ခန့်အရန်ကျင်းတော့လေဒါတော့မှအများကြီးကျွန်မတို့တိုးပြီးလက်ခံထားပေးတယ်အဲ့လို့ဆိုတော့နိုင်ငံရေးမြန်မြန်ပြည်လဲစေချင်တယ်ခလေးတွေအတွက်အခုကအနာဂတ်ပြောင်းနေတယ်လို့ပဲတော်တော်လေးကိုခက်ခဲဖြစ်ပါတယ်သူတို့ရဲ့ပညာသင်ကြားရေးအခွင့်အလမ်းတွေအရန်ဆုံးရှုံးနေအဲ့ဒါအတွက်စိတ်မကောင်းအမမောနဲ့ပပမြန်မာပြည်သားဖြစ်တဲ့အတွက်မြန်မာပြည်မှာပြန်ပြီးတော့အခြေချဖို့တော့အစီအစဉ်တော့ရှိပါတယ်။ဒါပေမဲ့အဒီအခုလိုအာနာသိပြီးတဲ့နောက်ပိုင်းမှာကျတော့ပြန်ဖို့လုံအောင်အစီအစဉ်မရှိတော့ဘူးနော်။အဲတိုင်းပြည်ကတဖြည်းဖြည်းနဲ့အခြေအနေပိုဆိုးလာတယ်လို့ထင်မြင်တာပေါ့နော်။စီးပွားရေးဘက်မှာရောပညာရေးဘက်မှာအပပဆိုင်ရမှာလို့ချွင်ရင်ချက်တွေအများကြီးရှိလာတယ်လို့မြင်တယ်။ဒီလိကကိုရွာချောင်းလေးမှာသမီးပညာသင်ယူခဲ့တဲ့သင်ယူခဲ့ရင်လည်းဒီ9တန်းနှစ်မှာသမီးတို့တွေကိုမြောက်ဝတီရမြို့ထဲရဆရာတွေကလာပြီးတော့အဲ့လိုမျိုးထေဘက်ချင်းနဲ့လပေးဆော့ရပါတော့လပေးဆော့ရင်အမှသမီးစိတ်ဝင်စားပြီးတော့အဲ့ဒါသင်ယူခဲ့ရနေသမီး6တန်းနှစ်9တန်း6တန်းထဲကသမီးပြန်ပွဲတွေဆက်ထွက်ရပါပြီရှင်အရင်တော့စိတ်မကောင်းဖြစ်တော့ပါတော့သမီးနေမြန်မာနိုင်ငံမှာနေတော့ဆိုရင်တမီးကတော့ထူးချွန်တဲ့အကစားသမားတယောက်ဖြစ်ခဲ့တယ်ပေါ့နော်။အော်ကရင်ပြည်နယ်ရဲ့လက်ရွေးစင်တယောက်ဖြစ်တမီးရှိခဲ့တယ်ပေါ့နော်။အဲ့လိုဖြစ်ပြီးတဲ့နောက်ပိုင်းမှာဒီဘက်ကိုတမီးတို့ရောက်လာတဲ့အချိန်မှာတော့ကိုကိုကိုတော့အနာဂတ်မရှိတော့သလိုခံစားရတယ်ပေါ့နော်။ဒါပေမဲ့ဒီမှာလည်းတမီးတို့တငယ်ချင်းတွေအဲ့လိုမျိုးကြီးနေခဲ့မယ်ဆိုရင်ပေါ့နော်။တပီတတိယနေပါတယ်လို့အကုန်လုံးပြီးတော့လည်းရောက်နေတဲ့နေရာမှာအကောင်ဆုံးဖြစ်အောင်ကြိုးစားကြပါလို့တမီးတို့တနေရာမှာပြည့်စုံကြမယ်လို့ပြောချင်ပါတယ်။မြန်မာပြည်ကိုတနစ်ကြရင်ပြန်မယ်ဆိုတဲ့မျှော်လင့်ချက်တွေဆရာဆရာမတွေရဲ့နှလုံးသားထဲမှာရောခလေးတွေရဲ့ရင်ထဲမှာပါရှိနေကြပါပဲ။လွန်ခဲ့တဲ့နှစ်ပေါင်း20ကျော်ကနေအခုအချိန်ထိတော့ကျောင်းဖွင့်ရဲ့တွေ့တိုင်းထိုင်းနိုင်ငံရဲ့နိုင်ငံတော်သချင်းကိုတည်ဆူရင်းနဲ့ပဲစာတင်ကြားနေကြရတဲ့နေ့ရက်တွေကိုဖြတ်သန်းနေကြရပါရှင်။